တနင်္လာနေ့ဒေသတွေမှာဒါမဲ့ပွင့်လင်းရာသီကစပြီးနှစ်ဖက်တိုက်ပွဲတွေပုံမှုပြင်းထန်လာနိုင်တဲ့အတွက်ပြည်သူတွေအနေနဲ့ထုတ်ပြန်တဲ့စည်းကမ်းချက်တွေမဖြစ်မနေလိုက်နာပေးကြဖို့တိုင်းပကပတာဝန်ရှိသူတွေကပြောဆိုလိုက်ပါတယ်။ပြည်သူခုခံစစ်အားကောင်းတဲ့တိုင်းဒေသကြီးတစ်ခုဖြစ်တဲ့တနင်္လာနေ့တိုင်းမှာပြီးခဲ့တဲ့စက်တင်ဘာလကစပြီးနှစ်ဖက်တိုက်ပွဲတွေခက်စိတ်စိတ်ပြန်လည်ဖြစ်ပွားလာတာဖြစ်ပါတယ်။လတလောဖြစ်ပွားနေတဲ့တိုက်ပွဲတွေဟာစစ်ကောင်စီဘက်ကစစ်ကြောင်းထိုးလို့တိုက်ပွဲဖြစ်တာတဲ့PDF တွေဘက်ကသွားရောက်တခိယာကနေနှစ်ဖက်တိတွေ့တိုက်ပွဲတွေပုံဖြစ်လာတာပါတနင်္လာနေ့တိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကပတာဝန်ရှိသူတို့ကတော့ခုနှစ်ကိုမြို့သားညီညွတ်ရေးဆိုရ NUG ကတော်လှန်ရေးဆုံးဖြတ်နှစ်ဖြစ်သတ်မှတ်ထားတာကြောင့်ပွင့်လင်းရာသီမှာဒိုးစစ်ဆင်တိုက်ခိုက်မှုတွေပိုလုံသွားမယ်လို့ပြောပါတယ်ဒါကြောင့်ပွင့်လင်းရာသီမှာတိုက်ပွဲတွေပုံမှုပြင်းထန်လာနိုင်တဲ့အတွက်ပြည်သူတွေအနေနဲ့စစ်ရေးသတင်းတွေကိုအမြင်မပြတ်နားဆွန့်ထားဖို့နဲ့တိုက်ပွဲဖြစ်ပွားပါကဘေးလွတ်ရာနေရာတွေကိုထွက်ပြေးတိမ်းရှောင်နိုင်အောင်ကြိုတင်ပြင်ဆင်မှုတွေလုံဆောင်ပေးကြဖို့တိုက်တွန်းတာပါ။တနင်္လာနေ့တိုင်းမှာပြီးခဲ့တဲ့စက်တင်ဘာလအတွင်းဒဝဲလောင်းလုံတရချောင်းရေပြူတနင်္လာကြီးကော့တောင်းနဲ့ပလောမြို့နယ်တို့မှာထိတွေ့တိုက်ပွဲကျင်းရေး50တက်မနည်းဖြစ်ပွားထားပြီးနှစ်ဖက်တိုက်ခိုက်သေဆုံးတာတွေလည်းရှိနေတာပါ။တိုက်ပွဲတွေကြောင့်ဒေသခံပြည်သူ5000ကျော်နေရွှန့်ခွာထွက်ပြေးတိမ်းရှောင်ခဲ့ရပြီးလူသားချင်းစာနာမှုဆိုင်ရာအကူအညီတွေလိုအပ်လျက်ရှိနေတယ်လို့စစ်ဆောင်ရေးကူညီနေတဲ့ဘွယ်စည်းတွေရဲ့တွင်ပြင်ချက်တွေအရသိရပါတယ်။